ဆွဆတ်တော့ပါတယ်ကင်းမြဝင်ရဲ့အလားကောင်းညွန့်နေတယ်ထက်မြက်တောင်ရဲ့လူဝဲချက်ကိုတည်ချာဘယ်လာရဲ့ 3D mascara ရှိရဲ့လေပုံမှန်ထက်သုံးဆပုံမှုရှိလျားပြီးတော့သုံးချက်လောက်ကောလိုက်တာနဲ့မျက်တောင်လေးတွေကပုံမှန်နဲ့မတူပဲပြာပြီးကော့ညွတ်သွားစေတယ်ရေဆိုခံနဲ့ချွေးဆိုခံနဲ့အပြင်24နာရီလောက်မပြတ်တော့ဘူးဟုတ်ကဲ့ဟိုကာရက်တာအရာတော့ဟိုပေါ့တကားနဲ့တကားပေါ့နော်ဟိုဘယ်လိုပြောမလဲကြိုက်လာတာတခါကြည့်လို့ရှိရင်ဒီဟာဓာတ်တွေပဲလေအမှဆို comedy romance thriller ဒါပဲရှိတာပေါ့နော်ဒါပေမဲ့နန်းစုအဲ့လိုမလုပ်ဘူးသေးရဲ့ဒီအဲ့လိုမျိုးနည်းနည်း psycho ဆန်ဆန်အဲ့အမျိုးလေးပေါ့နော်အဲ့လိုမျိုးတော့လုပ်ချင်တဲ့စိတ်တော့ရှိရဲ့အဲ့လိုမျိုးဒါပေမဲ့လာတော့လာကန်းလန်းတဲ့နေရာမှာတော့အဲ့လိုမျိုးမပါသေးဘူးပေါ့နော်ဒါပေမဲ့နန်းစုလုပ်ချင်တာတော့အဲ့လိုမျိုးလေးလုပ်ချင်တယ်ပေါ့နော် character အစ်စ်လေးပါဟုတ်နန်းစုကျတော့မင်းသမီးတယောက်အနေနဲ့ကျတော့ဇလန်းရွေးချယ်မှုအပိုင်းကတိတ်ပြီးတော့ဟိုတအားကြီးနန်းစုနဲ့မဆိုင်ဘူးပေါ့နော်ဒါ producer ရဲ့အပိုင်းကိုနန်းစုတို့လာပေးရဇက်တွေအကုန်လုံးကသူတို့ပဲရွေးပြီးတော့လာပေးရနန်းစုတို့အနေနဲ့ကျတော့ဒီဇလန်းပေါ်မှာကြိုက်လားမကြိုက်ဘူးလားပေါ့နော်ဒီလောက်ပဲရွေးချယ်ခွင့်ရှိတာလေမကြိုက်ရင်တော့လည်းမရိုက်ဘူးပေါ့ကြိုက်ရင်တော့လည်းရိုက်တာပေါ့နော်ဒါပေမဲ့နန်းစုကဘလို character ပဲကြကြဘာပဲလောက်ရလောက်ရပေါ့နန်းစုဘက်ကတော့အကောင်းဆုံးပြင်ဆင်တယ်အကောင်းဆုံးစ조사ရပေါ့ကိုဒီ character နဲ့character မိအောင်နန်းစုအတတ်နိုင်ဆုံး조사ပါတယ်ဟုတ်ကျန်တဲ့အားရမှုကတော့နန်းစုတို့အနေနဲ့ကတော့မရှိသေးပါဘူး။ဘာလို့လဲဆိုတော့နန်းစုအခုမှပေါ့နော်နှစ်တက်တန်းရဆိုလို့ဒါအကြာကြီးလည်းမဟုတ်သေးဘူးပေါ့နော် experience အရကောဒီပေါ့အမှုပညာနဲ့ပတ်သက်တဲ့ဝန်ဆောင်ရည်လည်းအများကြီးထပ်ဖြစ်အောင်ပဲပေါ့နော်။ဆိုတော့နန်းစုအနေနဲ့ကတော့ကိုယ့်ကိုအားရလားအားရကျန်တဲ့မှုရှိလားဆိုတော့မရှိသေးပါဘူးရှင်အများကြီးစူးစမ်းရပါအောင်ပဲဟုတ်အများတန်းတော့လေအားနေချက်အားသာချက်ဆိုတော့ရှိရပါတော့ဘယ်မှာပဲမဆိုပါတော့ဒီလောက်မှာလည်းအဲ့လိုပါပဲအားနေချက်အားသာချက်တွေအများကြီးရှိတခါကျရင်လေကိုယ့်အားနေချက်တွေကိုမသိခဲ့ရမျိုးတွေလည်းရှိရပါတော့နောက်ပြန်ကြည့်ရောမှအော်ဒါလေး improve လုပ်အောင်မယ်ဆိုပြီးတော့ပြန်ပြီး improve လုပ်ဖြစ်တယ်ပေါ့နော်အဲ့လိုတွေတော့ရှိရပါတော့ဒီလိုမျိုး exactly ပြောဆိုရင်တော့ဆိုလည်းမပြောတတ်ဘူးရှင်ညွှန်ပြစကားကြီးတွေလည်းရိုက်ထားရရှိပါတယ်ဒီ2018မှာရုံတင်မဲ့ကားကြီးလည်းရှိပါရှင်ဒီရုပ်ရှင်ကားကြီးဆိုတော့ဒီ video နဲ့တော့ weight ချင်မတူဘူးပေါ့နော်နည်းဆိုတော့စိတ်ထဲမှာဖြစ်တဲ့ pressure ချင်းလည်းမတူဘူးပေါ့နော်အာပို့ပြီးတော့တာဝန်ကြီးရလို့လည်းခံစားရတာပေါ့ဘာလို့ဆိုတော့ပိတ်ကားကြီးမှာကိုယ့်ရုပ်ကြီးတဲ့မလားတခခု mistake ဖြစ်သွားလို့ရှိရင်လည်းကိုယ့်အကကွယ်မြင်ပါလေဆိုတော့နည်းဆိုတော့အနေနဲ့ pressure လည်းအများကြီးများရလို့ခံစားရတယ်ဒါပြိသက်တွေလက်ထက်ကိုရောက်သွားတဲ့အခါမှာလည်းပြိသက်တွေဒါဘလို team လဲဘလို့မြင်လဲပေါ့နော်အဲ့လိုမျိုးသူတို့ရဲ့ advice တွေကိုလည်းနည်းစုအဲ့ဒီအတွက်လဲပေါ့နော် excited တော့ဖြစ်နေပါတယ်အခု2018မှာပေါ့နော်နှစ်ကားသုံးကားလောက်တော့ယုံတင်မှုရှိရဒါပေမဲ့အဘယ်ကားဘယ်ကားဆိုတော့နည်းစုသိချမသိဘူးဒါပေမဲ့အခုဥပဒံတို့ဘာလို့ဆိုရင်ဥမာဥပဒံကားဆိုရင်ဒါနည်းစုဘာသာရေးပေါ့နော်ဘာသာရေးနဲ့ဆိုင်တဲ့ဟာမျိုးရိုက်ထားတာပြီးတော့ဒီကားရဲ့ character ဆိုလို့ရှိရင်နည်းစုအာနည်းစုအတွက်နည်းနည်းတော့ riskဖြစ်တယ်ပေါ့နော်ဒါပေမဲ့အနေစုအကောင်းဆုံးတယောက်ဆောင်လာတယ်ပြီးတော့အဲ့ဒီကားရဲ့ character အဲ့လိုမျိုးနေစုတခါမှလုပ်ဘူးသေးမလုပ်ဘူးသေးရဲ့ character ပေါ့နောက်တစ်ခွကျတော့အနန္ဒပေါ့အနန္ဒဆိုတာသူက science fiction ပေါ့နော်ဒီသိပ္ပံဒီ fiction သိပ္ပံနဲ့အဲသိ science fiction ပေါ့နော် science fiction လည်းအဲ့လိုပဲဒီမြန်မာပြည်မှာ science fiction နဲ့ပတ်သက်လို့သိပ်ပြီးတော့မရိုက်ကြဘူးဒါနေစုရဲ့ first experience ပဲပြီးတော့ဟိုရိုက်ကူးရတဲ့ပုံစံနဲ့အစပေါ့နော်ဒီပုံမှန်သမယိုကျပုံစံနဲ့မဟုတ်ပဲနဲ့တွေ့ခေါ်မရနဲ့ရဲ့အများတယ်ကိုကတ်ဆိုကိုကတ်စင်းတစင်းမှာလူနှစ်ယောက်ပါလဲဒီကိုဘက်ကို site ဆိုကိုဘက်ကခတ်တီးပဲရရတာမျိုးတို့အဲ့လိုမျိုးတွေဆိုတာလေဟိုတတ်နိုင်ဆုံးတော့ကြိုးစားလာအဲ့ဒါလဲ character အမ်တခြားမြင်နေကြပုံစံနဲ့မတူတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးလေးတင်သွားမှာပါအဲ့တော့ပရိသတ်တွေအနေနဲ့နဆု acting ကိုသူတို့ဘလို့အကြံပြုမလဲဆိုတော့နဆုဟိုစောင့်ကြည့်နေမှာပါအဲ့လို excited လည်းဖြစ်ပါတယ်လို့ဟုတ်ပါချားမှုဘလို့ရှိလဲဆိုတော့ mentally ကြတော့နဆုတို့ခေါင်းထဲမှာကြတော့ဘလို့စိတ်ထဲမှာဘလို့တွေးမိလဲဆိုတော့ရုပ်ရှင်ကားကြီးကြတော့အာထွက်လာလို့ရှင်လဲပိတ်ကားအကြီးမှပြတယ်ပြီးတော့ကိုယ့်ရဲ့ဒီ actingအမမှားသွားတာတို့တခုခုလွဲသွားတာတို့ဆိုရင်ဒါပုံသတိထားမိအောင်အကြီးမျက်လုံးဆိုလည်းအကြီးအကုန်လုံးပေါ်နေဒီမျက်နှာ features တွေကအများအကြီးပေါ်နေတဲ့အခါကျတော့အကုန်သေချာတွေ့နိုင်တယ်ပေါ့နော်အဲဒီ video ကျတော့ဒီဟိုဟာအိမ်မှာပဲကြည့်ကြတာများတယ်လေ TV မှာကြည့်ရဆိုဆိုင်းနဲ့လည်းကြည့်နေတယ်စကားပြောနေနဲ့ကြည့်နေနိုင်တယ်သိရမလားဒီ TV ကိုတအား focus လုပ်ပြီးတော့ကြည့်ရလည်းဖြစ်နိုင်တယ်ပုံမှန် relax casual ကြည့်ရလည်းဖြစ်နိုင်တယ်ဆိုတော့အဲတေးရလဲတေးရဆိုတော့တိတ်ပြီးတော့အဲ့လောက်ကြည့် mistakes တွေလည်းမတွေ့နိုင်ဘူးလေဆိုတော့ပို့ပြီးတော့ pressure များတယ်ပေါ့နော်ပို့ပြီးတော့ဟာ weight ဖြစ်တယ်လို့
ခံစားရတယ်ဟုတ်ဖက်ရှင်ကနန်းစုကလည်းငယ်တည်းကဝါသနာပါတာပါနန်းစုကိုယ်တိုင်ကအဲ့လိုဝါသနာပါတာအဲ့လိုဒီလိုဖက်ရှင်ကိုတီးတန့်ရင်လေးလာတယ်လို့တော့မဟုတ်ဘူးနန်းစုငယ်တည်းကဖက်ရှင်ကိုကြိုက်တယ်ဖက်ရှင်ကိုဝါသနာပါတဲ့အတွက်ကြောင့်မလို့အပြင်သွားတာပဲဖြစ်ဖြစ် TV ကြည့်တာပဲဖြစ်စာအုပ်ဖတ်တာပဲဖြစ်ဖြစ်မဂ္ဂဇင်းဖတ်တာပဲဖြစ်ဖြစ်ဘာပဲလှုပ်လှုပ်ဒီဖက်ရှင်နဲ့ပတ်သက်တာကိုက catch လုပ်နေအောင်မလို့သူကသူဒါဒီလိုသွားမှတ်ရမယ်သွားပြီးတော့မှတ်ထားရမယ်အဲ့လိုမျိုးမဟုတ်သူကသူမှတ်မိနေသူကသူကိုကြိုက်တဲ့အရာရယ်ဆိုပို့ပြီးတော့ဗောနော်မှတ်မိရယ်ဗောအဲ့လိုမျိုးမှတ်မိနေရပါဟုတ်2017လဲကုန်သွားပြီ2018ကိုလည်းရောက်လာပြီဆိုတော့နှစ်သက်မှာပြည့်သက်ကြီးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုတောင်းပေးပါရှင့်